ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ဒီနေ့မိတ်ဆက်ပေးမှာကတော့ယူရီးယားနိုင်ငံလုံးယူရီးယား brand တစ်ခုဖြစ်တယ်ကျွန်တော်တို့ Clinton ကထုတ်တဲ့ CKG ကျွန်တော်တို့ 950A ကျွန်တော် automatic pump ပေါ့တကောင် model လေးနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျဒီ model ကတော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့ Clinton မှာထုတ်တဲ့ commercial model ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ငါးမူအော်တိုပတ်နေမှာပဲဖြစ်ဖြစ်မပါတဲ့ကျွန်တော်တို့တို့မှာတင်ကျွန်တော် water sensor ပုံစံမျိုးပါတယ်ဟုတ်သူကရေဖြတ်မှသာလင်းလဲမှာပေါ့ဒီတိုင်းကျွန်တော် power ထိုးကြည့်တယ်ဒီတော့ဆက်ကအသက်ညင်ညင်ကျွန်တော်တို့ကြည့်ရကြည့်လို့မရဘူးပေါ့ရေဖြတ်မှပဲအသက်ညင်ညင်ကြည့်လို့ရမှာဒါပေမဲ့သူက water sensor ပါတယ် commercial model ဖြစ်တဲ့အတွက်လုံးဝသူထဲမှာတုံထားတဲ့ wide series ရဲ့ quality နောက်တစ်ခုကသူထဲမှာတုံထားတဲ့ body ရဲ့ qualityနောက်တစ်ခုကသူဒီအဲ꽌ဆိုလို့ရှိရင်လည်းပုံမှန်တကောင်ဒီ auto pressure ပတ်နေတယ်꽌ကိုပို့ပြီးတော့ပတ်ထားတယ်เนาะဒါဆိုလို့ရှိရင်သူ့မှာဆိုလို့ရှိရင်ဒါကတော့ water sensor เนาะဒီယူနဲ့တွဲထားပါတယ်เนาะယူနဲ့ဒီဘောတွဲထားပါတယ်နောက်တစ်ချက်ကတော့ဒီမှာကရှိရေဝင်မှာဆိုလည်းကျွန်တော်တို့တစ်ချက်ကြည့်ကြည့်ပါအနည်းငယ်ကြည့်ကြည့်ပါเนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့စကားပါတယ်ဗျအညစ်အကြေးတွေလည်းတခုပါမသွားနိုင်ဘူးပြီးတော့ရင်ကျွန်တော်တို့အပေါ်မှာဆိုရင်ဒါရေချူတဲ့အပေါက်ပါဒီကောင်ကတော့ကျွန်တော်တို့ရေထွက်ပေါက်ပါเนาะဆွဲဆိုလို့ရှိရင်တော့ဒီကအစောင်းအောင်မှာဒီကဒီဇိုင်းလှလှလေးနဲ့လုံးဝ premium level ကိုထည့်ထားပါတယ်ဒါဆိုရင်သူ့ရဲ့ကျွန်တော် name plate ကိုတစ်ချက်ကြည့်ကြည့်ပေးပါမယ်เนาะဒီမှာဆိုလို့ရှိရင်ကျွန်တော် model number ကတော့ကျွန်တော်တို့ CKG 950A ပါဗျလူထဲမှာပါတဲ့ motor R ကတော့950ဝယ်MBR ကတော့ 3.5 MBR ပါ။ Maximum head နေဆိုလို့ရှိရင်တော့ဒီက55 meter လောက်ထိရှာတယ်။ Maximum section ကတော့ကျွန်တော်တို့ 9 meter ပေါ့။ Maximum capacity ပေါ့။ကျွန်တော်တို့တမင်းနဲ့မှာဆိုလို့ရှိရင် 58 liter လောက်ထိဒီကရေကိုသွန်းပြီးတော့တင်ပေးနိုင်တယ်ပြ။အဝင်ထွက်ကတော့ထုံးစံတိုင်းပါပဲ။ကျွန်တော်တလက်မောက်ကိုလည်းထုံးထားပါတယ်။ millimeter နဲ့ဆိုတော့ 25 millimeter ပါ။နောက်သူ့ရဲ့အားသာချက်ကကြတော့ဒီကောင်က commercial မှာဒီက water sensor ပါတဲ့ပုံစံဖြစ်သွားတာဖြစ်တယ်ဒီမှာဆိုလို့ရှိရင် maximum hot water နေလဲဆို100 degree celsius ရှိတယ်အပူချိန်ရှိတဲ့ရှိကိုဖြတ်တန်းပြီးတော့တုံးပြလို့ရတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်အတန်တော့ကျွန်တော်ဆမ်ကြည့်တော့ပါဘူးဒီမှာဆိုရင်ကျွန်တော်ဒီမှာဆိုတော့ campfire ထိတာညစ်ကြီးတွေစွန့်ထုတ်တဲ့ဒီဟိုပေါက်ပြီးပါမယ်ဒါဆိုရင်ကျွန်တော်တို့ Clinton ရဲ့ CKG 950A ကျွန်တော်တို့တကောင် water sensor ပါတယ် automaticပန်လေးကိုလက်လီလက်ကောင်ဝေယူခြင်းလဲဆိုလို့ရှိရင်တော့တဲကွန်မြန်မာ2 missionary တဲကွန်မြန်မာဆက်ပစ္စည်းရောင်းစင်တော့အမှတ်24စီမကြီးကြီးနဲ့ကျွန်တော်လိုင်းနဲ့ပြည်လမ်းကြားဆန်းချောင်းမြို့နယ်ရံကုန်မြို့ဖုန်းနံပါတ်တွေကတော့3992000000 3992000006 3992000006နဲ့3942830001ကိုဘယ်ရမရှိဆက်တွေ့ဝေယူနိုင်ပါလိမ့်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်